ကျွန်တော်ကြီးတို့မြန်မာပြည်သူများအားလုံးနည်းနည်းရဲရဲကနိုင်ငံသီးသီးကကျွန်တော်ရဲ့ရောင်နေတဲ့သမီးများဆိုတဲ့ပွဲကိုကြီးကျွန်တော်အားကြီးတို့ကျွန်တော်ရဲ့ပြည်သူများအားလုံးကိုတူးချင်းပြောက်ချင်းစီကို
Yeah.